အထက်ကိုတက်မဲ့ကုသိုလ်ကံတွေကလည်းစောင့်ပြီးအပယ်လေးပါးဆင်းမဲ့ကံတွေကလည်းစောင့်ပြီးအဲ့ဒီတော့ခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့ကဲဒိဋ္ဌိပြုတ်အောင်ဘယ်လိုလုပ်ကြမလဲဒိဋ္ဌိပြုတ်ပါမှအကုသိုလ်ကံဘယ်ကိုမရောက်မှာဒိဋ္ဌိပြုတ်မှအပေတကားပိတ်မယ်လို့ဘုရားဟောတယ်ဒိဋ္ဌိပြုတ်ကြပါလားလို့အယူမအမမယုံနာကိုမြင်ကြပါလားယုံနာကိုသိကြပါလားဥပါဒံခန္ဓာကိုသိကြပါလားလို့မေးပါတယ်ဗျအဲ့ဒီတော့ယုံနာကိုမြင်ရင်မြင်ယုံနာကိုသိရင်သိပညာပရမတ်ကိုကွဲရင်ကွဲမကွဲလို့ရှိရင်ဖြင့်တရားဓမ္မများသေဂာနိဆဲဆဲကြတော့ကိုသိထားတဲ့အသိကဘယ်လိုအသိလဲတဲ့ငကိုကမြင်ထားတဲ့အမြင်ကခွေမြင်ခွေသိဝဲမြင်ဝဲသိနွားမြင်နွားသိရေမြင်ရေသိတောမြင်တောသိတောင်မြင်တောင်သိဒီသိတယ်သေဂာနိဆဲဆဲကြတော့နွားကြီးပေါ်လာနွားကြီးပေါ်လာတော့တရားဓမ္မမျက်စိအာယုံထဲမှာလာရကလေးဆိုတော့မြင်ရနွားကြီးပေါ်လာတော့ဘယ်လိုဝိပဿနာဉာဏ်နဲ့ဖြတ်ကြအာယုံထဲမှာပေါ်လာလိမ့်မယ်ဂရိဆိုတာအာယုံထဲမှာပေါ်လာတော့တရားဓမ္မများမျက်စိနဲ့မြင်လာလိမ့်မယ်ဗျာလာရဂရိဆိုတာငကိုတုံးကသိထားတဲ့အသိကနွားမြင်လို့နွားသိတယ်ခွေးမြင်လို့ခွေးသိဝက်မြင်လို့ဝက်သိတယ်ဒဂမမြင်လို့ဒဂမသိတယ်ဒဂါမြင်လို့ဒဂါသိတယ်ချောတာမြင်လို့ချောတာသိတယ်ရေမြင်လို့ရေသိထားတဲ့အသိတွေဥပါဒံခန္ဓာနာဤအာယုံရောက်ဖြစ်နေတဲ့ဥပါဒံခန္ဓာကိုသိတာမဟုတ်ဘူးယုံနာကိုသိတာမဟုတ်ဘူးယုံနာလည်းကွဲသလားမကွဲဘူးမကွဲတော့မြင်လိုက်တဲ့အချိန်ခါမှာပြစ္ဆုတ်ပါနာယုတ်အကြောင်းအားလျော်စွာခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်တဲ့မျက်စိအာယုံထဲမှာကဲခွေးကြီးပေါ်လာပြီဘယ်လိုနဲ့ဝိပဿနာဉာဏ်နဲ့ဖြတ်ကြမလဲခွေးကြီးပါလားလို့ငါကသိတာလားမြင်လိုက်တဲ့တပြိုင်နက်တည်းမျက်စိတမိတ်လျှက်တစ်ပြက်လက်တစ်တွက်ကလေးနဲ့ရုပ်ကလေးကတော့နာငရေသသိခံရလိမ့်မယ်ဗျာဘာကြောင့်လဲတဲ့ဘုရားဟောထားမျက်စိတမိတ်လျှက်တစ်ပြက်လက်တစ်တွက်ကလေးနဲ့မြင်လိုက်တဲ့အချိန်ကမှအတုဝတရားမရဏတရားရုပ်သဘာဝနာမ်သဘာဝဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောနာမ်ရုပ်ကိုသိတာမဟုတ်ဘူးသိတာကဘာသိခွေးမြင်ခွေးသိဝက်မြင်ဝက်သိနွားမြင်နွားသိဒီသိဒီမြင်တွေကသိထားတာဗျဒီသိဒီမြင်တွေသိထားတော့ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့မျက်စိကနေပြီးတော့လာလိမ့်မယ်အမှားကြီးမြင်လာလိမ့်မယ်အခုတော့ခန္ဓာ၅ပါးလည်းမသိဘူးရုပ်ပဲခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနာခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုံနာ၂ပါးလည်းမသိတော့ပါလေတဲ့မျက်စိနဲ့အဆင်းနဲ့ပေါင်းစုံလိုက်ရုပ်ချင်းပေါင်းစုံလိုက်တဲ့အခါယူပဲခန္ဓာလည်းမသိဘူးအဆင်းရုပ်ကိုသွားပြီးတော့သိပြီးဝေဒနာခံစားလိုက်တာဒုက္ခဝေဒနာခံစားလိုက်တာမသိဘူးဝေဒနာမှလည်းမသိဘူးတင်ညာကပေးတဲ့ရေဒီကံတော်ကြီးရေဒီရဲ့လို့တင်ညာပေးတာတင်ညာပေးလိုက်တော့ကံတော်ကြီးကိုဆွဲလန်းခြင်းဥပါဒခန္ဓာဖြစ်ဒိဋ္ဌိဖြစ်သွားပြီရေမှာဆွဲလန်းခြင်းဥပါဒရေမှာຢာကစိတ်ဖြစ်သွားပြီရေထဲမှာငါးတွေရှိတယ်လို့တင်ညာပေးလိုက်တယ်ဥမာပေးလိုက်တော့ရေခန္ဓာဖြစ်ကုန်ပြီရေထဲကငါးတွေပိတ်တာတွေဖြစ်ကုန်အဲ့ဒါတရားဓမ္မများမသိကြတော့မိမိမောမောနဲ့ပျော်ပျော်ပါပါကြီးနေနိုင်တာဘာကြောင့်လဲတဲ့ကိုသွားရမယ်လမ်းကိုမသိကြလို့ကိုသွားရမယ်လမ်းကိုသိကြောက်တာပေါ့ဗျာမျက်စိဘောက်ကနေပြီးတော့ငါအပယ်လေးပါဆင်းရမယ်ပိဋ္ဌာငရဲတလိ္ဆာငါဒီခန္ဓာတွေငါဖြစ်ရတော့မယ်လို့ဒီလိုသိရင်ကြောက်ကြမှာပေါ့လုံးကြမှာပေါ့ဘုရားသာသနာကြီးနဲ့မှီတဲ့အချိန်ကလောဘစိတ်ဒေါသစိတ်မောဟစိတ်နဲ့မပျော်နိုင်တော့ဘူးဥပဒေတို့လည်းအတိတ်ကာလတော့ပျော်ခဲ့ပါတယ်ပျော်ခဲ့တော့အခုလိုသဘာဝသစ္စာတွေသဘောတရားတွေမျက်စိဘောက်ကဒုက္ခသစ္စာကြီးအမှန်မြင်လာတော့ကြောက်လိုက်တာမှအာကြီးကြောက်တာပဲဘာကြောင့်လဲတဲ့မျက်စိကအမှန်မြင်လာပြီလေအမှန်သိလာပြီလေဘာကြောင့်လဲတဲ့ဒုက္ခသစ္စာအမှန်မြင်လာပြီအပေလေးပါဆင်းခံရမယ်ຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာပိဋ္ဌာခန္ဓာရဲ့ငရဲခန္ဓာရဲ့တလိ္ဆာခန္ဓာရဲ့ဖြစ်တော့မှာပဲလို့အကြောင်းအကျိုးတွေမျက်စိဘောက်ကမြင်လာခဲ့မြင်လာတော့ကြောက်ပြီအခုတရားဓမ္မများမသိတော့မကြောက်ကြဘူးပေါ့နားပေါက်ကနေပြီးတော့ဒီမဲ့အပက်ဆင်းအောင်မယ်တရားဓမ္မများကိုသိထားတဲ့အသည့်ကဒီအသည့်ကိုခွေးသားမဲ့ဝက်သားမဲ့နွားသားမဲ့လေဒီဝသားမဲ့ကားသားမဲ့လေမြန်သားမဲ့ဒီအသည့်တွေသိထားတယ်သေဂာနိဆဲဆဲကြတော့တရားဓမ္မများဒီအသည့်တွေပဲဒီအသည့်တွေပဲလာတော့မယ်ဘယ်သားနေလာမလဲသာယာသောအတန်နေတော့မလာတော့ဘူးဗျာနတ်စောင်းတန်လေးတွေမလာတော့ဘူးလူငကိုကတော့မှအလေးချင်းလုံမထားပဲနဲ့ငကိုကသိထားတယ်ကအောက်တန်နေသိထားတယ်ပမာဒိဋ္ဌိညာနဲ့နတ်စောင်းတန်ကိုကြားဘူးကြလားဗျာနတ်စောင်းတန်ကြားဘူးမှဒီအသည့်လာတာနတ်သမီးတွေမြင်ကြပါလားနတ်ပြည်6ထပ်ကြီးမြင်ကြပါလားနတ်ပြည်6ထပ်ကြီးမြင်မှနာကညှို့နိုင်တယ်ဗျာနတ်သားကိုမြင်မှနတ်ကိုညှို့နိုင်တယ်ဗျာနတ်သမီးကိုမြင်မှနတ်သမီးညှို့နိုင်တယ်ဗျာနာအကြောင်းရုပ်အကျိုးရုပ်အကြောင်းနာအကျိုးကာလသုံးပါးဒီတိုင်းသွားတယ်ဗျာမမြင်တော့ဘယ်မညှို့မလဲ
အဲ့ဒီတော့ကာလကတရောက်ဘူးတဲ့ပုဂ္ဂိုလ်ကာလကတကိုဒီကနေကြည့်ရင်နံလေးကရောက်ညွတ်နိုင်တယ်ဗျကာလကတမှမရောက်ဘူးတဲ့ပုဂ္ဂိုလ်ဘယ်ကလာညွတ်နိုင်မှာတော့အဲ့ဒီတော့ကိုယ်စိတ်သားကိုယ်စိတ်ကြတော့မြင်မှလည်းနာညွတ်နိုင်တယ်မမြင်ရင်ဘယ်တော့မှနာမညွတ်နိုင်ဘူးအကြောင်းတရားအကျိုးတရားဘုရားကဟောထားတယ်အဲ့ဒီတော့ကိုယ်စိတ်သားကိုယ်စိတ်ကြပြီးတော့မိမိမောမောနဲ့များတော့မနေကြနဲ့လုံးကြပြသာသနာကြီးနဲ့မိတဲ့အချိန်ကအဲ့ဒီတော့ဒကာဒကမများအခုမျက်စိဒကာကနေပြီးအပယ်လေးပါးကိုဆင်းပြီးတော့ဒီမဲ့တလိษံခန္ဓာပိဋ္ဌခန္ဓာငရဲခန္ဓာဖြစ်ကြမျက်စိဘောက်ကဖြစ်သေးလားမဟုတ်သေးဘူးနားဘောက်ကဖြစ်အောင်မယ်နားဘောက်ကဘယ်လိုဖြစ်မလဲတဲ့ငကိုတုံးကသိထားတဲ့ခွေသံဝဲသံလေဒီယိုသံလောင်စပိတာသံကာသံဒီလိုသိထားတဲ့နွားသံစိတ်သံဒီလိုသိထားတယ်ဘယ်သံနေကြက်သံနေဒီလိုအသိတွေသေဂာနိဆဲဆဲကြတော့နတ်စောင်းသံလေးမလားဘူးဘယ်သံနေလာမလဲတဲ့ကဲဘယ်သံနေကြက်သံနေဝက်သံနေဒီသံနေကြတော့ဘယ်လိုဝိပဿနာဉာဏ်နဲ့ဖြတ်ကြမလဲဘယ်လိုဖြတ်ကြမလဲ